Asindidambi Bodhi Sindidambi Winatati Dine Kanama Vinsite Yaulare Matamide Sakahabo Asindidambi Bodhi Majansi Masinza สิ่งมกุฎาราดีเลยพิจารณาสิ่งที่จำเป็นวินาทีจันทร์สีดาสิกุฎาเส้นสาราราดีเลยเปียกโกเลยโลกาทุ่งเส้นโลกาเย่ธรรมดาลุกโยยเลยมาบ่มาจันทร์สีดาดารีมเส้นสาราดารีมาดุยดารารี ผิดตัดเลยจันทร์สีราบีเมลุสินสาราบีเมลุตุยธาบีเมลุกองเทมาปอผิดตัวตัดเลยถ้าดูได้จงบูชาเลยชินีจงว่าเลยชินีเว้ยที่ขนาดเนี่ยใจใส่มีดอกเบี้ยวมาสุลุเชียงเว้ยในวิถีเสียรพยาอีผิดตัวเลยกิสาแต่ข้ามาพอยโน แต่ลูกเชื่อเลยไม่ลูกสิ่งที่เราไม่ชอบสิ่งที่มันกูสิ่งที่มันเส้นเราผิดไม่รู้เลยมันเทมิที่เกิดสัมผัสพอเลยเฉยวันนี้บริการนี่หรอเนี่ยตะขางโจสนนัยตะนัยเราบอกไอ้เฉยเนี่ยทราบอยู่หรอตอนนี้จะเสียเราตลุบเชื่อเดตลุบเชื่อเดสุดาเลยตีอ่ะ อารมณ์สิ่งมันก็ไม่ใช่ไปเลยอันนั้นเลยตั้งเวลาใหญ่เลยเสียเราเยอะพอยินเลยปุระเด็กกูธรรมดาปุระเด็กกูเยอะออร่าสิยาเดบ้าบ่พอยินเจ้ามาพอยินเด็กกูมาออร่าสิยาตงมาสิบไปมันเลยวิธีการสิ่งเสียเราพี่ใหญ่ พวกมีอยู่จะเข้าไปเสียรพยาอีเนี่ยพวกมีอยู่เว้นในมิตรอย่างเสียรพยาอีบ่ต้องมาสิ่งเสียรพยาอีเลยไม่ชีรอกเว้นในมิตรอย่างเสียรพยาอีเลยตลบเชิดเดียวเสียมะกาวเสียมะกาวไม่เหมือนเราสะสมสังขารพยาอีพยามีเราเสียเนี่ยโลกะตันฟ้าธรรมดาโลกะนั้นเยอะตัวบัว สิ่งมกุฎาราดีเลยพิมาสิ่งกุฎาราดีเลยพิมาเนาะที่เคยติการละพี่ว่าเราเห็นเสียเราพิจารณาเจ้าอย่างพิจารณาเกิดสักไปโน่เราการละวิปปติบอกขึ้นมาเก่าลุตลุมเย็นขึ้นมาเก่าสระแต่ยี่โอชุดเดือดเลยยามเช่นเดชีมีสุมีอยู่ดี มีเนี่ยดิอุศุเรชิกากาลามิวมาแต่เบียสมัติพิเดสายซารีเข้ามาเรซาดีบ่ที่รู้พิเดสิทธิ์เดลูต่างเงเรพอยโนเตียจายาพาดาลิชิไอ้ไอ้ชีเนเรเนจีไรลุชีดิเชียงขึ้นมาเก่าบ่ดงจูสิชามุริมิชิวไอ้ตัวนี้จะตัวลุมยาวแล้วนี้จะลาลุมยาวที่รู้ตรีธาเนียลิสลามิวะกาลาวิปปติบ ดีกาลาวิปปตินี่ได้ใส่ไม่รอเสียรอผิดตัวเลยเนาะถ้ารู้ไว้ผิดปอจังการรู้เปลี่ยนเลยเปลี่ยนรู้ไว้ตรงใดตรงใดผิดตาหรอผิดตัวผิดตัวเลยสุลุ่ยอันสิ่งดีจ้ะสิ่งมักกูบูระมักจังสีบูระมักดุยบูระดีผิดตัวเลยแต่มาสุลุ่ยเห็นพอยโนที่เจ้าหน้าที่ ที่มันสรุปเสียเราที่เราได้จำหมดเจ้าก็ยังในวิรัติรู้สันนิษฐานต่างๆที่อาจจะตระหนี่ตรงเนี่ยจำโดยพิเศษละสาวุรีพี่ๆสงสงเนี่ยลุลีดีมิชิสัตย์สัจฉะปริยติลงคันในอาวมีเนี่ยพิเศษละที่เจ้ามาก็เชี่ยวเชี่ยวมาเวเสียรอสอนให้มาเวลูกพี่นัวมีอะไรเนี่ยบ่เนาะเส้นทางเลยบ่เสียรอแต่ต่อเชื่อเส้นนี้ละ ชื่อเสียงเจ้ากู้เสียที่ที่เตรียมตรงไม่สูรุ่ยปูบิดอตุ้ดแต่มาเบ่บ่
ဒါအာရိကမိကမူလတိုက်တယ်ဆရာတော်ပဲဒီလောက်နှစ်ပေါင်း20ဒါ2003ထင်ပါတယ်နှစ်ပေါင်း20ကျော်ကာလတွင်းမှာဒီလောက်တိုးတက်အောင်ဆောင်ရွက်နိုင်တယ်ဆိုလို့ရှိရှေ့တိုးတက်အောင်မှာပဲတိုးတက်ဆရာကြီးပဲဘုန်းကြီးတို့ကတော့အားရဝမ်းသာတယ်မထင်မှတ်ပဲဆရာတော်ဒီလိုဖြစ်သွားတော့အဲ့လိုမှဖြစ်ပါမလားဒီလိုမှဖြစ်ပါတော့မလားလို့စိတ်ပူတယ်ဗောနော်စိတ်ပူတယ်ဆိုရင်ဒါပေမဲ့ဆရာတော်ပညာရှိပဲရှင်းတဲ့စာအုပ်တွေရေးသွားတယ်လို့ပဲပေါ့ရှင်းရှင်းလင်းလင်းလုပ်သွားတယ်ခုနကနေဆွာဆရာတော်လေးဖတ်သွားတယ်ဆရာတော်ရဲ့မှာတမ်းစနစ်တကျစီစဉ်ပြီးတော့အမျော်အမြင်ကြီးစွာနဲ့လုံခဲ့တဲ့နှစ်နှစ်သုံးနှစ်ထဲကဆရာတော်စီစဉ်ပြီးသားစီစဉ်ပြီးသားဘုန်းကြီးတို့ကိုယ်တိုင်ကြုံရတဲ့အခြေအနေတစ်ခုပြောရမယ်ဆိုလို့ရှိရင်ဘုန်းကြီးတို့ရဲ့တောင်စွန်ဓမ္မတုဒ္ဒဆရာတော်ဘုရားကြီးလွန်တော်မူတဲ့အချိန်ဘုန်းကြီးနဲ့30ကျော်ပဲရှိသေးတယ်။အဲဒီတော့ကတော့ဆရာတော်ကြီးကခုလိုမျိုးဘာမှစီစဉ်မသွားခဲ့။မထင်မှတ်ပဲရုပ်တရက်တော့ကျမကြီးချွတ်ရင်းနေပေါ့နော်။ပြန်တော်မူသွားတယ်။ဘုန်းကြီးတို့ရုံးကန်ပြီးတော့တတော်ကိုစူးစမ်းပြီးတော့တည်ငြိမ်အောင်။ကျောင်းတက်ကြီးမပြည့်စည်အောင်စာသင်စာချအလုပ်တွေမပြတ်အောင်တို့တဲ့စီပင်မှုတွေရှိအောင်စူးစမ်းရုံးကန်ခဲ့ရတော့ဒီကျောင်းတိုက်ကိုလည်းထုံနီတူစာပဲဘုရားခံစားရတယ်ခံစားကိုချင်းစားတယ်အဲတခုအာသာရာကဆရာတော်ဝင်းနေမိတိုင်ဆရာတော်ကြီးကအကွက်ကြကြစနစ်တကျစီစဉ်သွားတယ်နောက်ဩဝါဒစရိယဆရာတော်တွေရှိတယ်ပထမစာကြဆရာတော်တွေရှိတယ်ဒုတိယစာကြဆရာတော်တွေရှိတယ်ဘလို့အုပ်ချုပ်ရမယ်ဘလို့ရည်ချင်းနေရှိရမယ်ဆိုတာအစအသေးစိတ်ညွန်ကြားသွားတယ်ဒါလမ်းညွန်ချက်ပဲလမ်းညွန်ချက်ပဲတော့ဒီ order ဆရာဆရာတော်နေတဲ့တကွကျောင်းတိုက်တဲ့ရှိတဲ့စာကြတွေတန်ခါတွေအားလုံးကဒါကိုလိုက်နာပြီးတော့ဆောင်ရွက်ရုံအဲ့လိုလိုက်နာဆောင်ရွက်ချင်းတည်ပင်လျင်ဆရာတော်ရဲ့ရည်မှန်းချက်ကိုကောင်းထဲပေါ်ပေးတာပဲဆရာတော်ဖြစ်စီခြင်းတာကိုဆောင်ရွက်ပေးနေကြတာပဲလို့တော့တန်ဃာတွေဆရာတော်တွေအားလုံးလည်းဒီလိုပဲနှလုံးသွင်းရမူလတကားကျောင်းတကားကျောင်းမတွေအားလုံးပေါ့ဆွမ်းတကားဆွမ်းမတွေအားလုံးလည်းဒီလိုပဲနှလုံးသွင်းရမှာကျကွိုင်းဆရာတော်ဘုရားကြီးလည်းမိခဲ့တယ်ညီညွတ်ညွတ်ရှိပါတဲ့နော်ဆရာတော်ရဒါဟုတ်ရည်ရက်တွေတဲ့မိထားတယ်လို့ခုနပြောတဲ့စကားဘုန်းကြီးကြားလိုက်ညီညွတ်ရမယ်ဒါအမှန်ဆုံးပဲညီညွတ်ရင်တိုးတက်မှာပဲအောင်မြင်မှာပဲမညီညွတ်လို့ရှိရင်ပြုတ်ကွဲမှာပြုတ်ကွဲမှာစဉ်းစားတာဒါဒီလေဖြစ်ခြင်းမှဖြစ်မစဉ်းစားတာဒါဒီလေဖြစ်ခြင်းဖြစ်လာမယ်အဲ့ဒါတော့မမေ့နဲ့ဘူးနော်ဒါဘုန်းကြီးတို့လူတိုင်းအတွက်အလွန်မှန်တဲ့စကားကိုဒါဖြစ်ခြင်းနဲ့ဒါလုံးမယ်ဒါလုံးမှန်တာလေဖြစ်ခြင်းမှဖြစ်မှာကိုကဒါလုံးမဖြစ်ခြင်းဘူးဒါမလုံးခြင်းဘူးဆိုပေမဲ့လို့လောဟာဓာတွေရှိလာတယ်ဖြစ်သွားတာတွေရှိလာတယ်ကြောင်းမျိုးမျိုးနေရာဌာနမျိုးမျိုးမှာအခြေအနေမျိုးမျိုးနဲ့ဘုရင်တို့ကနေထိုင်ပြီးတော့ရှင်သန်ကြရတဲ့သူတွေဆိုတော့တော့ဒီလိုကာလမျိုးမှာပုံသတိထားဖြစ်ချင်တာတွေဖြစ်သွားတတ်တယ်ဖြစ်ချင်တာတွေဖြစ်တယ်ဆိုတာလုံချင်တာတွေလုံနေကြလို့မလုံရဲတာမရှိကြလို့တော့ဖြစ်ချင်တာတွေဖြစ်မှာအဲ့ဒါကိုကိုကနှလုံးသွင်းကောင်းဖို့တော့လိုတယ်ပေါ့အဓိကဆရာတော်ရည်ရွယ်ချက်ဘုန်းကြီးတို့ကြည့်လိုက်တယ်သာသနာကြီးစိတ်ဓာတ်အလွန်မြင့်မားအမျော်မြင်အမတန်မှကြီးမားဘာမှလူတွေသိမရှိဘုန်းကြီးတို့အနေနဲ့အာဒါလေးတော့မသိတော့ပါဘူးတပည့်တွေအနေနဲ့ဆရာတော်မိတ်သွားတာဒါလေးတော့ပြင်သင့်ပါလေပြောဆရာကိုမရှိလုံလောက်တယ်ပြည့်စုံတယ်တိကျဒီကြဒီတိုင်းလုံယုံဒီတိုင်းလုံသွားအောင်ဘာမှအပမ်းမကြီးဩရာစရိယတာဝန်တွေရှိတယ်ပထမစာကြဒုတိယစာကြတွေတာဝန်တွေရှိတယ်အခွင့်အရေးတွေလုံပိုင်권တွေတိကျပြတ်ထန်းသတ်မှတ်သွားတယ်ကဲဗဒနာနာယကဘသူလုံတင်တယ်ဘလူရီချင်းရှိရမယ်ဆိုတာတစ်ချက်ချင်းစီစဉ်းစားပြီးတော့တော့ဆရာတော်မှားထမ်းချွေခဲ့တယ်ဆိုတော့ဘုန်းကြီးတို့အလွန်အားရပါတယ်စိတ်ချစရာလည်းကောင်းစိတ်ချစရာလည်းကောင်း
အခုရှိနေတဲ့သူတွေအနေနဲ့ဒီတိုင်းအတိအကျလုံယုံပဲလို့ဘုန်းကြီးတို့မြင်တယ်ပေါ့နော်ဒီတိုင်းလုံယုံပြည့်စုံနေဒီတိုင်းလုံယုံကိုလုံလောက်နေအဲ့တော့ကျောင်းတိုက်ကြီးအတွက်တကယ့်ကိုချစ်မြတ်လို့တယ်ဆရာတော်ဦးလည်းတကယ့်ကိုချစ်မြတ်လို့တယ်ဆိုလို့ရှိရင်ဆရာတော်ရဲ့ဆန္ဒဆရာတော်ရဲ့ရည်မှန်းချက်ပြည့်စုံအောင်အကောင့်ထဲပို့ပေးရမှာဆက်လက်ပြီးတော့ကြိုးစားထိမ့်သိမ်းရမှာပဲအချိန်တော့ကောင်းနေပါပြီအချိန်နဲ့ရှိနေအဲ့တော့ရှိတဲ့သူတွေကဒီအချိန်ကိုအချိန်အဟုန်ပြတ်မသွားအောင်ဆက်လက်ထိမ့်သိမ်းပြီးတော့ဆောင်ရွက်ရုံတလားပြည့်ချိန်ခါဒါအလုံးသိအောင်ပေါ့တန်ဃာတွေကဩရစီရဆရာတော်တွေစာကြဆရာတော်တွေကအတိလင်းအကြောင်းတည်းရဲ့ရှေ့လုပ်ငန်းစဉ်တွေအကြောင်းတည်းရဲ့ဖွဲ့စည်းပုံတွေဒီဆရာတော်တွေကိုလည်းအတိပေးပန်ကြားလျှောက်ထားတဲ့သဘောတက္ကသကမတွေကိုလည်းသိစေတဲ့သဘောပေါ့မဟုတ်လို့ရှိရင်တော်တော်နဲ့အကြောင်းတည်းမှာဆရာတော်မရှိတော့ဘယ်လိုများစီမံကြမလဲဘယ်လိုများအုပ်ချုပ်ကြမလဲဘယ်လိုများဆောင်ရွက်ကြမလဲစိတ်ပူနေရစိုးရိမ်နေရအခုဒါမျိုးတွေမဖြစ်အောင်လို့ဆရာတော်ကစနစ်တကျကိုเนาะစီမံသွားတယ်စီမံသွားအားလုံးလည်းသိရပြီပေါ့ဆရာတော်ကြီးတွေလည်းသိရပြီကျောင်းတိုင်ဆရာတော်တွေလည်းသိရပြီကျောင်းတိုင်တွင်စာကြဆရာတော်တွေဩဒါစီရီတန်ခါတွေအားလုံးလည်းပဲသိရဒီမူအတိုင်းဒီအတိုင်းဆက်လက်ပြီးတော့ဆောင်ရွက်နိုင်ညီညီညွတ်ညွတ်ဆောင်ရွက်နိုင်တော့အကောင်းဆုံးဒါဆရာတော်ကျေးဇူးဆက်တာเนาะဘုန်းကြီးတို့တွေကိုယ်တလပြည့်6လပြည့်တစ်နှစ်ပြည့်စသည်ပေါ့နှစ်စဉ်နှစ်တိုင်းဆရာတော်ရဲ့ဂုဏ်တွေကိုမှန်းပြီးတော့ရည်မှန်းပြီးတော့ပူဇော်ကြပါပူဇော်ကြပါအကောင်းဆုံးပူဇော်ခြင်းသည်အဆုံးအမဩဝါဒကိုလိုက်နာပြီးတော့ကျင့်သုံးခြင်းเนาะအာမိသပူဇာဓမ္မပူဇာပေါ့အာမိသပူဇာဆိုတာအခုဆွမ်းသင်္ကန်းကျောင်းဆေးတွေနဲ့ပူဇော်ကြဓမ္မပူဇာဆိုတာကအဆုံးမတွေလိုက်နာပြီးတော့ကျင့်သုံးကြလာဒီထဲမှာအကောင်းဆုံးဖြစ်တဲ့ဓမ္မပူဇာဆရာတော်ပူဇော်ခြင်းတွေဆိုလို့ရှိရင်ဆရာတော်စကားနားထောင်ဆရာတော်အဆုံးမကိုလိုက်နာဆရာတော်ဖြစ်စေခြင်းတာကိုဆောင်ရွက်ပေးခြင်းသည်အကောင်းဆုံးသောပူဇော်ခြင်းလို့ဘုန်းကြီးတို့ကတော့အဲ့လိုနှလုံးသွင်းပါလေအခုတလပြည့်မှာเนาะကုသိုလ်ကောင်းမှုတွေပြုကြတယ်ဆရာတော်တန်ခါတော်တွေကိုဆက်ကပ်လှူဒါန်းတဲ့အပရိသတ်တွေကိုကျွေးမွေးအပ်ခံတယ်သာဒီလွန်ခဲ့သောတလကဘဝနှစ်ကြောင်းဆံပြောင်းလီပြီးတဲ့ဝင်းနေမိတိုင်ဆရာတော်ဘုရားကြီးဒီကုသိုလ်ကောင်းမှုတွေရရှိခြင်းလို့ရရှိခြင်းလို့စွမ်းသင်္ကန်းကြောင်းစေးပစ္စည်းလေးပါးဒီเนาะလူတန်းကြတယ်ဆိုတော့ဒီဆရာတော်ကြီးအတွက်ကုသိုလ်ကောင်းမှုပြုပေးတာရည်စူးပြီးတော့လူကြတာရည်မှန်းပြီးတော့လူကြတာအဲ့ဒါအာမိသပူဇာဆုံးမဩဝါဒလိုက်နာပြီးတော့ကျင့်သုံးနေထိုင်ကြတာကဓမ္မပူဇာနှစ်မျိုးလုံးနဲ့ပူဇော်ကြရင်ဘုန်းကြီးတို့ပြိဿယမကောင်းလားဒါအကောင်းဆုံးပဲပေါ့เนาะတန်ဃာရီကလည်းဆရာတော်ကိုဓမ္မနဲ့ပူဇော်မယ်တခါဒီဘက်ကလည်းပဲဆရာတော်ဘုရားကိုဓမ္မနဲ့ပူဇော်မယ်ဆိုလို့ရှိရင်ဘာမှကိုပြောเสียမလိုတော့ပြောเสียမရှိတော့ပြည့်ပြည့်စုံတဲ့ပူဇော်ခြင်းနေပူဇော်ခြင်းနေเนาะမစင်စားမကြံစည်တဲ့အတိုင်းဖြစ်တတ်တယ်ဆိုတဲ့အတိုင်းဒီချိန်ဒီခါတလူကာလမျိုးဆရာတော်ကြီးမရှိတော့ဘူးဆိုတာခွန်ကြီးတို့တွေထင်မထားပါဘူးလွန်ခဲ့တဲ့တလကျော်ကျော်ဆိုလို့ရှိရင်တလူချိန်နေမျိုးဒီနေရာမှာတလူဆုံရမယ်လို့ဘယ်သူမှမျောမှန်းပြီးတော့မထားသိမြင်ပြီးတော့လေမမြင်ကြမရှိကြမသိကြအဲ့ဒါဖြစ်လာတာပေါ့ဖြစ်လာတာကိုလက်ခံနိုင်တာသည်ခွန်ကြီးတို့ရဲ့ဗုဒ္ဓဝါဒဘုရားရှင်ရဲ့အဆုံးမသည်ဖြစ်နေတဲ့အချိန်တိုင်းနေဖြစ်လာတဲ့အနေထားဒါကိုလက်ခံနိုင်ဖို့လက်ခံနိုင်ရမယ်ဒါဒီတိုင်းတော့ဒီလိုဖြစ်သွားပြီဒီတိုင်းတော့ဒီလိုဖြစ်သွားပြီဒါတွေတော့ဒီလိုဖြစ်နေတယ်ကဲဘလို့လက်ခံမလဲဆိုတာဘုရင်တော်ကဘုရားအဆုံးအမနဲ့ညီလိုက်နာကျင့်သုံးဖို့ပဲလိုက်နာကျင့်သုံးဖို့ဒါကိုသဘောပေါက်ပြီးတော့ဆက်လက်လှုပ်ဆောင်စရာရှိတာတွေကိုဝါယမထုတ်စူးစားပြီးတော့လောက်ကြဖို့စာတင်တဲ့အလုပ်စာချတဲ့အလုပ်လုပ်သူကလေစစ်ဆက်မပြတ်ဆက်လုပ်သွားမယ်လူစရာတန်းစရာလူတန်းနေတဲ့အကြောင်းတကာအကြောင်းအမဆွမ်းတကာဆွမ်းမတွေကလည်းမပြတ်မကွက်ဆက်လက်စူးစားပြီးတော့ထောက်ပံ့လူတန်းသွားမယ်ကိုယ်လုပ်ကို
go look jari solution. Sero piai, machine do lebe, she need the gate do. Nitan jari, Samya jari, look and jari solution. We know, people what, yaw yaw, penny and my yawny yawny, sero piai, one meow, one done, eh? Taru koma, taru mkola. Taru koma, no, I'm just sitting there, die. ตัวสังเวยปิจารณ์เลยที่พี่ดีตัวไรท่าเอ็งก็สนาใจสังเวยปิจารณ์เอ็งก็จะการกุมารีตัวไรท่าลูกเสียดอกพิจารณ์ย่อเจ้าอย่าพูดนี่ว่ามีอนุโมทารุขโอมาเอ๋อลูกมาโมบุเสียดอกเยสนาดีกูตุยเพย์บีดอกยิ้มเพย์บีดอกกุศลนาชีรันเตียนเมกุโลชินาดีอุซาบีเมกุพิชินาดีกังเทพโฮเมสุลุชินอ่ะเก๋ไปโนเสียดอกพิจารณ์เยสนาเนี่ยมาไกลนี่ไปยิ้มเมียดอก วันตาเสียจินตาเสียพี่มาไม่好เนาะไอ้ดอกอารมณ์วันตาเสียจินตาเสียพี่อ่ะเสียดอกพี่ก็สนาดีเลยกองเทพอบีบ้าวัยวัวไปดอกจูซาบีบ้าไม่สมมันเนี่ยเลยเว้จูซาอัตุกับเนาะจำได้ตอนวันที่เดือนนี้เนี่ยเลยเสียเทพอบีบ้าจูซาอารมณ์เนาะยังว่าเสียดอกตบารีจำได้จีตอนวันที่เนี่ยเชื่อมากกว่าปอบอลีบ้าเนาะ แต่ตาตาลีเป็นเมียนเนี่ยเทียนเนี่ยบอกแกกูเรียกอารมณ์ไหวท่านอะไรออกมามันแต่ตาหูสระตีหลังช้ามาเนาะไอ้เรามาเสียดอกยาเปล่าดองเล่าดีเล่าตัวเรียเปล่าดองจูซาตัวเรียเปล่าดีอัดตัวเรียสระปูไม่รอจีนอยู่อ่ะเนาะกูเดียวเทมันนายเบี้ยเมลุอารมณ์สุบาวไม่รอสามีจามันสุลุชินอ่ะเชียงหงมาเปี้ยเสร็จเลยไปรอตีด้านมาลีเมเสร็จเลยไปรอตูเตปาลีเม เนาะไอ้หลวงพ่อเนาะนั่งตรงนี้ไปรอเสียดอกพี่ตลาดพี่ยิ้มให้ผู้ชมไปมาตั้งเวลาเลยยาบาลีวันเล่นเนี่ยบาลีเนาะวันนี้วันตาตัวเด็กว่ายิ้มยิ้มสีจ้าเราเลยวันตาบาลีลูกโยสุไปรอไปพ่อเย่สักฮะดีกว่าเชื่อไปเลยอารมณ์ก็สิ้นเนี่ยจ้ามาจันตาจ้าบาลี